နော်ဇော်မင်းမှာအမေရိကန်ပြည်အောင်စုနယူးယောက်ခြေဆိုင်မြန်မာပြည်အမျိုးသားညီညွတ်ရေးနဲ့ဒီမိုကရေစီအတွင်းကူးပြောင်းရေးကောင်စီရဲ့ policy ဒါကတူဖြစ်ပါတယ်။အဲကိုမွေးဟာ88လူလူလှုပ်ရှားမှုကြီးမှာမြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားဘက်ကမှဦးဆောင်ပါဝင်ခဲ့တဲ့ပုဂ္ဂိုလ်တွေလည်းဖြစ်ပါတယ်။လူအောင်တဲ့ဒီမိုကရေစီအစိုးရကြီးမှုထောင်းလည်းဖြစ်ပါတယ်။ကိုမွေးခင်ဗျာဟုတ်ကဲ့။အမေရိကန်နိုင်ငံခြားရေးဝန်ကြီးဟီလာရီကလင်တန်နှစ်ပေါင်း50ကျော်အတွင်းသမားဆုံးကြီးမြန်မာနိုင်ငံကိုရှာရှာပါပါရောက်နေခဲ့မှာတဲ့တဲ့ဆိုင်ဆိုင်မြန်မာတပ်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်ကြီးမင်းအောင်တိုင်ပြည်ထောင်နိုင်ငံကိုထွက်ပါပါတယ်ဒီဗိုလ်ချုပ်ကြီးဆိုဘင်းကဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပါသွားပါတယ်ဒီတိုက်ဆိုင်မှုတွေရဲ့ကအနာဂတ်မြန်မာနိုင်ငံရေးမှာလက်ရှိသမရဦးသိန်းစိန်တို့တော့ဥက္ကဋ္ဌသူရဦးရှိမန်းတို့ဥဆောင်နေတဲ့ပြည်ပြင်ပြောင်းလဲရေးဖြစ်စဉ်ကိုဘလို့များအကျိုးသက်ရောက်မှုရှိနိုင်တယ်လို့သုံးသပ်ပြကြပါရစေ။မြန်မာနိုင်ငံကိုမိဂန်နိုင်ငံရဲ့ဝန်ကြီးရောက်ရှိလာတဲ့အချိန်ကမြန်မာနိုင်ငံအတွက်ဒါအကောင်းလက်ခံတာတွေအတွက်ကိုစရတယ်လို့ကျွန်တော်သုံးသပ်ပါတယ်။နောက်ဟီလာရီကလင်တန်ဟာမိဂန်နိုင်ငံရဲ့ဝန်ကြီးဆိုတော့လည်းသူဒီနိုင်ငံတော်တွန်းဝင်သူဖြစ်ပါတယ်။အမေရိကန်ပြည်အောင်စုမှာဒုတိယဘောသာအာဏာရှိဆုံးပုဂ္ဂိုလ်ဖြစ်ပါတယ်။သမရဥပမာပြင်ရင်ပေါ့နော်။သူကတကယ်လို့သမရတော်ဖြစ်နိုင်တဲ့ပုဂ္ဂိုလ်ဖြစ်ပါတယ်။အကြောင်းမျိုးကြောင့်သူဒီသမရဥပမာနဲ့ပုံအောင်ဆောင်လို့ဒီဒုတိယနေအောင်ယူလာခြင်းဖြစ်ပါတယ်။တခါသူဒီသမရတော်ဘဝနဲ့အင်ဂျီရောမှာရှင်းနေပြီးနိုင်ငံရာဘောလုံးတွေထားမှာနိုင်ငံရေးအမတန်ပြည့်လို့ရှိပါတယ်။နောက်အမေရိကန်ထက်လို့တော့မတူလေဖြစ်ခဲ့ပါတယ်။ဒါကြောင့်မြန်မာနိုင်ငံကိုလာရဲဆိုတာဒီမင်္ဂလာသတင်းမှာဒီနေ့အပြင်ကျွန်တော်တို့ရွာကိုကျွန်တော်တို့ရွာမှာကျွန်တော်တို့ကထင်းဘွဲချင်းချင်းပဲကျင်းပပြီးတော့ဒါလည်းပွဲလန်းတပင်နဲ့အဲ့လိုကျင်းပနေတဲ့အချိန်မျိုးမှာကျွန်တော်တို့နိုင်ငံကအဓိကအကြီးပိုင်းမှာပါတဲ့ပုဂ္ဂိုလ်တယောက်ကနေပြီးတော့တော့အုပ်ချုပ်ရေးလူကြီးတယောက်ကနေပြီးတော့ကျွန်တော်မမနေဘဲနဲ့တခြားရွာတကူတော်ရောပြီးတော့တခြားရောမှာရှိတဲ့ပုံစံတစ်ခုတော့တေးတာမျိုးကျွန်တော်ခံစားရတယ်။ဘာဖြစ်လို့လဲဆိုတော့လူကြီးမင်းအောင်နိုင်ဟာမြမတက်မတော်ကာဝေးဦးစီးကိုဖြစ်တဲ့အတွက်ကြောင့်ခရီးမြမနိုင်ငံရေးဆင်းရဲပေါ်မှာအဓိကကြတဲ့ပုဂ္ဂိုလ်3 4ဦးထဲမှာပါဝင်ပါတယ်။ဒါကတော့ဦးသိန်းစင်၊ဦးရောဦးရွှေမန်းဦးတရားသူကပြောင်းမြင်ဦးတို့လူပဲလူကြီးမင်းအောင်နိုင်ဟာအမတန်ရေးကြီးတဲ့နေရာဖြစ်ပါဒါကျွန်တော်ထင်တယ်တိုက်ဆိုင်မှုဖြစ်နိုင်ပါဘူးဒီဟာဒီမိုကရေစီပြည်ကောင်းတဲ့ရေးဖို့ငနာဆန်မတော်ချင်တဲ့တနည်းအားဖြင့်လွတ်တော်ဥပဒေဥရှိမန်းကလည်းပဲသူတို့မှလည်းခက်ခဲကြီးပြောမှရှိနေတယ်ဆိုတော့ဒီနေ့ကဝန်ခံပါတဲ့အတွက်ကြောင့်ကျွန်တော်ထင်ပါတယ်ဒါအိုးစုလူစုကနေပြီးတော့ဒီမှာဒီလာဒီလာရင်းပြည်နယ်ရောရှိခိုင်မှာမြန်မာတပ်မတော်ခေါင်းဆောင်ဒီမြန်မာနိုင်ငံမှာမရှိနေတဲ့ပုံစံအခင်းချင်းကိုပြကျင်တဲ့ပုံစံမျိုးလို့ကျွန်တော်သုံးသပ်တယ်တခါအကြမ်းတော့တရုတ်နိုင်ငံနဲ့မြန်မာနိုင်ငံကအမေရိကန်ပြည်အောင်ဆက်ဆံရေးအမှန်ကောင်းတယ်ဆိုတဲ့အချက်ကိုကျွန်တော်သုံးသပ်ထားပါတယ်ဟီလာရီကလည်းမြန်မာနိုင်ငံကိုလာတယ်ဆိုတဲ့ကိစ္စမှာတရုတ်နိုင်ငံကအကြောင်းကြားလာပြီးဖြစ်တယ်တရုတ်နိုင်ငံရဲ့ဝန်ထမ်းကလည်းဒီလိုတဲ့မြန်မာနိုင်ငံကိုလာတာနဲ့ပတ်သက်ပြီးကြိုးစားပါရဲဆိုတဲ့စင်ရချက်ကိုအဲ့ဒီမှာထုတ်ပြန်လာခဲ့ပါတယ်။ဒါတော့ဒေါ်စုရောဒီလိုပြန်လာငါ့ကိုတရုတ်နိုင်ငံရဲ့ဘဝတော့ကြိုးစားထားပါတယ်။အဲ့တော့တရုတ်နဲ့အမေရိကန်နိုင်ငံတောင်မှာမြန်မာနိုင်ငံနဲ့ပတ်သက်ပြီးပြဿနာတကယ်တော့အကြီးကျယ်ရှိပါဘူး။ဒီလိုရဲ့မြန်မာနိုင်ငံရဲ့ဒီမိုကရေစီပြုလုပ်တော်ရဖြစ်စဉ်ကိုကိုကြီးပတ်မိုးတက်တက်နံပါတ်၁လာတာဖြစ်ပြီးတော့တရုတ်ရဲ့ဩဇာကိုအရှိတော်အရှာကိုတားဆီးကြလို့ဆိုတဲ့ကိစ္စကတော့ကျွန်တော်ထင်တယ်ဒီကိစ္စကသိပြီမပါဘူးဒုတိယနိုင်ငံကိစ္စဖြစ်ပါဘူးမြမရေတိုးတဲ့စေတင်တဲ့ဆန္ဒအဓိကဖြစ်ပါတယ်ဒါကြောင့်ဒီဖြစ်ခဲ့တဲ့ကိစ္စပေါ်မှာကျွန်တော်ဘလူးဂျီကျွန်တော်ဘလူးဂျီမင်းအောင်နိုင်ကိုကျွန်တော်ဒီနေရာနေမြစ်တာရခံနေပါတယ်ဘလူးဂျီမင်းအောင်နိုင်ခင်ဗျာဘလူးဂျီမင်းအောင်နိုင်ဟာအမ်ပန်ကိုထက်မြက်တဲ့စစ်သားအောင်သူဖြစ်မှာလို့ကျွန်တော်ယုံကြည်ပါတယ်ကျွန်တော်အခုပြောနေတာကမြမတက်မတော်ကာဝယ်ဦးစီးချုပ်တယောက်ကို
မေရိကန်မှရောင်းနေတဲ့ပြပရောက်ဒီမိုကရေစီလှုပ်ရှားတတ်တာဆိုတူဦးအောင်နေပြီးတော့မြစ်တာရက်ခံရင်လည်းဖြစ်ပါတယ်။နောက်တစ်ပိုင်းကလူကြီးမျိုးအောင်ရစစ်တပ်ကသူ19ရောင်းမြောက်တောင်းကြီးဖြစ်ခဲ့ပါတယ်။စစ်တပ်ကသူအပတ်စဉ်19ရောင်းနေပြီးတော့ဆင်းလာခဲ့တဲ့ရရှိသူတွေဖြစ်ခဲ့တဲ့အတွက်ကြောင့်ကျွန်တော်လည်းပဲဒီမျိုးစစ်တပ်ကသူအပတ်စဉ်19မှာတမင်လေးပါပညာသင်ကြားခဲ့ဘူးပြီးတော့နှုတ်ထွက်ခဲ့ရတဲ့လူတို့ဖြစ်ခဲ့တဲ့အတွက်ကြောင့်ဒီလိုကြောင်းကြီးဟောင်းတော်ကြီးတယောက်ကိုဤပါရောက်နေတဲ့ဒီမိုကရေစီတို့ချားနေတဲ့မြန်မာတို့ဥကနေပြီးတော့မိသားရက်ခံခြင်းမျိုးလဲကျွန်တော်တယောက်ပါလူကြီးခင်ဗျာလက်ရှိဦးသိန်းစိန်နဲ့ဦးရွှေမန်းတို့ဂျိုးပန်းနေတဲ့ဒီမိုကရေစီပြည်တော်ရေးဖြစ်စဉ်ကိုမြန်မာတပ်မတော်ကာကွယ်ဥပဒေချုပ်ပြောင်းနေတဲ့အတက်နိုင်ဆုံးကိုကြီးပန့်ပိုးပြီးတော့ဖောက်ခံပေးစေချင်ပါဆိုအဖွဲ့ထဲမှာလည်းသဘောထားမျိုးနဲ့အစွန်းနှစ်ဖက်သမားတွေရှိနိုင်ပါတယ်။ဘယ်ဟာမှန်တရားဘယ်ဟာအမှားတရားဖြစ်တယ်လဲဆိုတာဘုလိုကြီးမျိုးအောင်ရပုံပြီးသဘောပေါက်နားလည်တယ်လို့ကျွန်တော်ထင်ပါတယ်။ကျွန်တော်ဒီနေရာမှာပြောချင်တာကကျွန်တော်လူရကမ္ဘာစစ်တေးကောင်ဖြစ်တဲ့ဘုလိုကြီးအိုက်ဆန်ဟောင်းကိုကျွန်တော်အမတန်အားကျပါတယ်။ဘုလိုကြီးမျိုးအောင်လည်းဘုလိုကြီးအိုက်ဆန်ဟောင်းကိုသဘောကျတယ်လို့ကျွန်တော်ထင်ပါတယ်။ဒီနေရာမှာလူရကမ္ဘာစစ်တေးကအမေရိကန်ပြည်အောင်စုရဲ့သမ္မတဒီမိုကရက်တစ်ပါတီကရန်ဒင်ရူစဗဲအက်ဒီအဖြစ်ပါဘူးဂျိုဂျီအိုက်ဆန်ဟောင်းဝါဒီဥရောပစစ်မျက်နှာရဲ့မဟာမိတ်တပ်ပေါင်းစုရဲ့နံပါတ်1ခေါင်းဆောင်ဖြစ်ပြီးတော့သူဒီတကယ်တမ်းကတော့အိုက်ဆန်ဟောင်းဝါရီပက်ဘလန်ပါတီဘက်ကနေပြီးတော့ရည်တည်တဲ့ဂျိုဂျီကျော်ဖြစ်ပါတယ်နောက်10နှစ်လောက်ကြာတဲ့အခါမှာရီပက်ပါတီရဲ့ဘက်ကနေသမ္မတဖြစ်လာတယ်ဂျိုဂျီကျော်လည်းဖြစ်ပါတယ်အဲ့ဒီအချိန်ကသူဒီသူရဲ့အချက်ကသမရဟာသူနဲ့ကွဲကြတဲ့ဒေါမိုနီပါတီကဖြစ်တော်တယ်ပဲသူဒီစစ်သားဟောင်းတယောက်ရဲ့ရှေ့တဲ့အက်ဒီယာရဲ့အမိတ်ညှာချက်တူတပင်လေးနိုင်လာခဲ့ပါတယ်ဥပမာဆိုလို့ရှိရင်ဒီအမေရိကန်ပြည်တော်ဆိုတာနေပြီးတော့ဒီဆိုဗီယက်ကွန်မြူနစ်ခေါင်းဆောင်ဂျိုဇက်စတာလင်နဲ့ပေါင်းပြီးတော့စစ်စင်ကြီးပေါင်းလို့ရမယ်ကိစ္စတေဘူးပိုတိုဂီအိုက်ဆန်ဟောင်းဝါအနေနဲ့တဘောမကြနိုင်တဲ့ထောက်ထားတွေကျွန်တော်တို့သူ့ရဲ့ကိုယ်ရေးမှတ်တမ်းတွေမှာတွေ့ရပါတယ်။ဒါပေမဲ့သူဒီလူရကမ္ဘာဆိုင်ရဲ့အကျိုးစီးပွားတစ်ခါ FDR အနေနဲ့ရတယ်ပဲ။ဒီ Joseph Stalin ကကွန်မြူနစ်အာဏာရှင်ဖြစ်တဲ့ဆိုဗီယက်ရုရှားကိုမကြိုက်နဲ့တဲ့တော့လည်းပဲအရှိတမ်းမှရှိနေတဲ့ဂျပန်အနေနဲ့လူရကမ္ဘာဆိုင်ကြီးကိုအပိတိုက်နိုင်ဖို့အကျိုးစီးပွားအတွက် Joseph Stalin ရဲ့တက်နေတော့အမေရိကန်ကနေပြီးတော့ကူညီပေးမှသာလေ။စစ်ကြီးအများဆုံးပြည်သူနိုင်ငံဆွဲပြတော့ FDR ရဲ့ဘူဝါဒကိုကျွန်တော်တို့ဒီဘူလိုကြီးအိုက်ဆန်ဟောင်းကတင်တင်လိုက်လာပြီးတော့နော်မန်ဒီစစ်စင်ကြီးကန်ဒီတပ်ဖွဲ့တပ်ဖွဲ့ကြီးကိုအောင်မြင်လာဆွဲနိုင်ခဲ့တဲ့အိုရိုဘာစစ်မျက်နှာမှာလည်းအမေရိကန်ဥဆောင်မှုနဲ့ပဲကျွန်တော်တို့ဂျာမနီကိုအပတ်တက်နိုင်အနေနဲ့ရရှိအောင်ပြောင်းလဲပါဒါရီယာနိုင်ငံရေးယူဆမတူပေမဲ့စစ်တပ်ဘူလိုကြီးတယောက်ကနေပြီးတော့တက်ကနေပြီးတော့ဥဆောင်နေတဲ့တမန်ရဲ့အမေကိုနိုင်နာခဲ့ရတဲ့အမေရိကန်နိုင်ငံရဲ့အစင်လာကောင်းဖြစ်ပါတယ်ကျွန်တော်လည်းပဲမြမတက်မတော်ကလက်ရှိကာဝေးဥတီချုပ်ကမြမတက်မတော်ကြီးကိုတနည်းကြလို့ရှိရင်ကျွန်တော်တို့ပြုံးရင်ကြောင်းနေပြီးတော့ကဘာမှရှိနေတဲ့အမေရိကန်တက်မတော်တို့ဒီမိုကရေစီစနစ်ကိုကာဝေးတဲ့ဒီမိုကရေစီစနစ်ကိုဆော့ရှော့မယ်ဒီမိုကရေစီစနစ်အတိုင်းသွားမယ်တက်မတော်ကြီးတခုဖြစ်လာဖို့အတွက်မြမတက်မတော်ကိုကျွန်တော်လည်းမြင်တွေ့နေပါတယ်အဲဒါကြောင့်အခုလိုကျွန်တော်တို့မြန်မာတပ်မတော်ကာကွယ်ရေးတပ်ကြီးတယောက်ကနေပြီးတော့မြန်မာနိုင်ငံရေးမှာအရေးပါတဲ့အခမ်းအနားတွားနေတဲ့အချိန်မျိုးမှာကျွန်တော်တို့ဒီကနေ့ပြည်ကြောင်းလေးကိုတကယ်သွားမယ်ဆိုနေတဲ့ဒီဦးစိန်စိန်နဲ့ဦးရွှေမန်းတို့နဲ့အတူပူးပေါင်းဆောင်ရနေတဲ့လူလူကောင်းကဒေါ်အောင်ဆန်းစုကြည်တို့ပူးပေါင်းပြီးတော့သွားနေရဆိုတဲ့ဒီမိုကရေစီပြည်ပောင်းရေးဖြစ်စဉ်ကြီးကိုမြန်မာတပ်မတော်ကောင်းဆောင်နဲ့လူကြီးမြောင်းလာရင်ပေါင်းနဲ့တခြားသောမြန်မာတပ်မတော်ကောင်းဆောင်များအနေနဲ့မမနာကံရနဲ့ဥနိုင်ငံရေးဥဆောင်မှုနောက်ကနေပြီးတော့ကျွန်တော်တို့ဟိုတိတိကျကျကျွန်တော်တို့ပူပေါင်းဆောင်ရွက်ပြင်မယ်ဆိုလို့ရှိရင်ပြည်သူများစိတ်ချမ်းသာကြမှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီကနေ့လူလူကတောသားစုတန်ကြမှာရှေ့ပူတဲ့စိုးညင်ပုံမှန်မှုတွေရှိနေပါတယ်။အဲ့ဒါကတော့ဥသိမ်းစင်နဲ့ဥရှင်မန်တို့တွားနေတဲ့ပြည်ကောင်းရေးကိုဒီနေ့မကြိုက်လို့ရှိရင်စစ်ဘက်ကကာဝေးဥပဒေချုပ်ကအာဏာသိမ်းလိုက်မလားဒီမိုကရေစီပြည်တော်ရဲ့မှာတော့ပြန်ဆုတ်သွားမှာပြန်လှည့်သွားမှာဆိုပြီးတော့အဲ့ဒီလိုကောလာဟလတွေနဲ့
တန်စတန်ကြီးကလည်းပြည်သူလူထုကြားမှာစင်ချမ်းသာတာဖြစ်နေပါတယ်။ဒါကြောင့်တိုင်းပြည်ကောင်းအောင်ပေါ်တို့တွားမယ်ဆိုတဲ့ဒီမိုဒီပြုတွားရေးဖြစ်စဉ်မျိုးကိုမြမတက်မတော်ခေါင်းဆောင်တွေကလည်းပဲတက်တက်ကြွကြနဲ့မြမကံရနဲ့ကောင်းတဲ့ဘက်ကိုလိုက်ပြီးတော့ပြည်ပြည်ဝထောက်ခံပြီးတော့ကျွန်တော်တို့အမှုရာတွေကိုပြသမယ်နိုင်ငံမယ်ဆိုလို့ရှိရင်တန်းချောက်ဆိုတော့